อาตมาโดนนิดเป็นท่องน้อยอย่างน้อยสักคู่นี้ขอสาธุกริท่องตัวอย่างคนเสียดีนี่ยาดูลาวิจโฉเสียสังกุฎได้ประกอบยุติยอไปกันดูแลนางดาวชีอากาศาเป็นคนเลี้ยงเสงาแยกเว้ยมาเลี้ยงเสงาแยกเว้ยทีนี้กูท้อกูจุตาดันหน้ามามากะจูรอสองอภัยกะเสียงจิ้มกะพิโลอาทิสะดุดท่าเจอทูธรรมกุศลียะเวดอนไลพอจะอัตโตนิจังมามะเตียนิธนาโรทีนี้เนี่ยธรรมะตัวเองขันธ์กูชิโกโนตะเกียงชินอมยะพยาอิมหากรุณาทรงอายุยุคันติจุภะโสอัตโตวรรณปนามะอาทิตะกาถาโวยุสุปูโซจึงภิสัตติญญายะอ๋อโยกัปปะโกฏิหิปิยะปะเมยังกาลังกรณโตติทุกขราณิเขรังกะโดโลกาหิตายานาถโณนโมมหากรุณิกะตะตัตตะโยนาโทวินิยามยาสวาตัตวาอิฉันนาสีปอนลุนาดองดากงบองคาตะพิงนาธามีญาจิชินโนมยะพยาดิกัปปะโกฏิหิปิกริกวาอะเยด้วยตินชาโดพิงตองแลอัปเปมิยังยิด้วยไตดาพอพยาจิงลามะสวนไหนมาโดกาลังเลอะติฉีติณีกวาชีจาโรกาลปะโลโลกาหิตะยะตัตตะโลกาอิอโจสีวะอโลกาอติตะกะรณิยุสาตะฉินะเองกานิจจีมาตะมีตานะตถาสนิสุญญีหุจะติฐะเวงาด้วยอสุอลังคะเยตอมุระโกกรณ์ดอกพยาพิยังยิตันจุกุอัตุดอกมุยาดิพิยิขีรันเลชิญะลงอัตตสังนัยะนโลสิวังกุโรหิเปมานินโตกตอบวะตะนันจิงขันยาสวายอดมุเกยะอชาลิภิมหากรุณีกตตตวะมะยะเวตาเกตุตะนาจิขิงมหากรุณาศีลผิดอมุโตตัตตนาตัตตวินิยามยาสวาตัตตวาอิฉันนาสีปาโลลาตองดากงบองคาตะเยนาถมีญาทุศีโนเมพยาอานโมยุติปิงปิมังโลยฤกระโรยุจูสิโคจินติอัจจุเวตุสิญจะติဖြစ်ပါစေတည်းတိနေတံမမဒီစကလုံးလေးကိုဘုရားဘာသာဝင်သူတော်စင်တွေကြားကူကြပါလိမ့်မယ်ဘုရားမြတ်စွာဘုရားတိုင်းရှင်တို့တော်ကထုတ်ဖော်ပြီးတော့ဟောကြားထားတဲ့စကလုံးနေတံမမဆိုတာနာဧတံမမမြန်မာလိုပြောရင်ဒါငါဟာမဟုတ်ဘူးဘယ်လိုပြောမလဲမှန်ပါဘူးခင်ဗျာဧနေတံမမဆိုတာဒါငါဟာမဟုတ်ဘူးအဲ့ဒီအမြင်ကိုဘုရားမြတ်စွာကယထာဘူတဉာဏတတနာမှန်ကန်တဲ့ဉာဏ်အမြင်လို့ဟောတော့မလို့လောကမှာရှိတဲ့လူတွေကဒီလိုမြင်တာဟုတ်ကြရဲ့လားမှန်ပါဘူးခင်ဗျာလောကမှာရှိတဲ့လူတွေကကိုယ်စစ်တဲ့အေးတံမမဒါငါဟာဒီလိုမပြောဘူးလားပြောပါဗျာလောကလူတွေရဲ့အမြင်နဲ့ရဘုဒ္ဓရဲ့အမြင်ကဓမ္မအသင်ကိုဓမ္မအမြင်နဲ့ကြည့်လိုက်လို့ရှိရင်ခြားနာချက်တွေအများကြီးရှိလောကလူသားတွေကဒုက္ခလို့ထင်တာကိုဘုရားမြတ်စွာကဒုက္ခအရိယသူတော်ကောင်းတွေကဒုက္ခလို့မြင်တယ်အရိယသူတော်ရှင်တွေကဒုက္ခလို့မြင်တဲ့အရာကြတော့ပုထုရှင်တွေကဘယ်လိုမြင်များလဲဒုက္ခလို့မြင်ကြပြန်တယ်ဘုရားမြတ်စွာဘုရားမြတ်စွာက
Bawa abengu dema amyane jire kama anong chana biro nire. Kawalaga masire dudarai ha. Kalu mien nire. Ikan mama dana hawe nire. Dha sure sakalonga amedama jirjana. Ikan i ayadi mama nga hawe. เออเวจิจิดูว่างาหาลุขึ้นน่ะครับครับขณะนี้ณีได้ญาติแม่ลุงาหาอะคือเตียวเวลาเลยสว่าซอๆลาပြီးတော့ญาติอุทธาလို့ရှင်ဒါလေးကงาณีญาလို့မတတ်မှတ်လိုက်ဘူးလားမတတ်ပါဘူးครับဒီပြန်လူမထိုင်လို့ရှင်ပြောတော့မှာပဲမပြောဘူးလားครับครับ ပွဲတော်ကြည့်တဲ့အခါလေးဖြာလေးခင်းထားလို့ရှင်ဒါငါဖြာလို့မပြောဘူးလားပြောတယ်အဲ့ဒါမပြောနဲ့စူပါမားကတ်တဲ့တော်ပြီးပစ္စည်းလေးဝယ်မလို့ကြည့်ရင်ကနေပြီးတော့သူဝယ်မလို့ရွေးထားတာလေးဆိုရင်ဒါငါဟာလို့သတ်မှတ်လိုက်ပြီးပတ်စံမချေရတယ်ဟုတ်ကဲ့လားဟုတ်ပါဘူးအေးလောကလူတွေမှာကြည့်လိုက်လိုက်ဆိုလို့ရှင်အီတန်မမဒါငါဟာဒါငါဟာနဲ့ဒီလိုပဲမြင်နေကြတယ် သူတို့ငါဟာဟုတ်ကြလားလို့ဆိုတော့ဘုရားမြတ်စွာဘုရားဟုတ်ဘူးတဲ့နေတ္တမမဒါငါဟာလို့ငါမဟုတ်ဘူးလို့ပဲမြင်ရလေတဲ့ငါဟာလို့မြင်နေလို့ရှင်မှားနေတယ်ဟုတ်ကဲ့ငါဟာလို့မြင်နေသေးတယ်များဓမ္မအမြင်မဟုတ်သေးဘူးငါဟာမဟုတ်ဘူးလို့မြင်မှယထာဘူတညာနာသဒ္ဒနာမှန်ကန်တဲ့အတိုင်းမြင်တာလို့သူတို့ပြော ဟိုတယ်ကြီးတခုတော့တယ်အခန်းကအဲ့ဒီဟိုတယ်မှာအပန်းချေလမ်းနေမယ်တလတလပေးထားပြီးတော့အခန်းဝယ်ထားတယ်နေတဲ့ခါကျဘာဖြစ်လာတော့ငါအခန်းလို့သတ်မှတ်မထားဘူးလားသတ်မှတ်ပါဘူးအေးဂျန်တဲ့လူတွေကလည်းပဲဟိုတယ်အလုပ်ဟိုတယ်ရဲ့ အလုံးသမားတွေကလည်းပဲဒါသူ့အခန်းလို့ဒီလိုဝိုင်းပြီးမတတ်မှတ်ကြဘူးလားမှန်ပါပါဘုရားတတ်မှတ်တယ်အစံပေးထားတဲ့ရက်ကုန်လိုက်တာနဲ့တည်းကနဲ့ငါဟာဆိုတာဟုတ်သေးတယ်မှန်ပါပါဘုရားငါအခန်းမဟုတ်တော့ဘူးတဲ့အစံပေးထားတဲ့ရက်အတိုင်းတားလေးကုန်လိုက်တာနဲ့ငါအခန်းဆိုတာမဟုတ်တော့ဘူးအဲ့ဒီအချိန်မှာအခွင့်အရေးပါတစ်ခုမှမရှိတော့ဘူးအစံပေးထားတဲ့အချိန်တော့နေတဲ့လူကလည်းငါဟာလို့ထင်တာပဲ
ဒုက္ခကြီးဟာကြီးလိုက်မယ်ဆိုလို့ရှိရင်မြင်မြင်တည်းများမျက်စိနဲ့မြင်ရတဲ့များအရာတွေနားနဲ့ကြားရတဲ့များအရာတွေနှာခေါင်းနဲ့နားဆင်လို့ရတဲ့များအရာတွေခန္ဓာကိုယ်နဲ့ထိတွေ့လို့ရတဲ့များအရာတွေစိတ်ထဲကစိတ်ကူးလို့ရတဲ့အရာတွေကောင်းတာမှန်တယ်များငါဟာလို့ဒီလိုပြောထင်ကြတယ်ဒါဘုရုဇင်တွေရဲ့အမြင်အထင်ပေါ့နော်။ ဘုရုဇင်တွေရဲ့အမြင်အထင်တွေဓမ္မအမြင်ဓမ္မအထင်မဟုတ်ဘူးယထာဘုဒ္ဓအမြင်ယထာဘုဒ္ဓအထင်တွေမဟုတ်ဘူးဒါကြောင့်မို့လို့မှားရွေးတဲ့အမြင်မှားရွေးတဲ့အထင်တွေဒါဖြစ်တယ်ဘုန်းကြီးတို့နေသာလမ်းနိုင်ငံမှာတဟိဆိုတဲ့မြို့ပကြီးကြားရကြည့်တခုရှိပနောရမလို့ခေါ် အဲ့ဒီပကြီးပြတဲ့ကြည့်တဲ့ဝင်သွားလိုက်လို့ရှင်။မင်းရဲ့ဆိုင်ဘုတ်လေးကဘာလေးရေးထားတယ်ဆိုလို့ရှင်။အဲ့ဒီပကြီးကိုကြည့်လိုက်တာနဲ့တည်းပြိုင်နဲ့လူတွေဟာဘာဖြစ်သွားတော့ဆို။ Illusion အတွေးတွေမှားကုန်နိုင်တယ်။အလုံးလူတွေကိုအတွေးမှားသွားစေနိုင်တယ်။မြင်ကွင်းတွေပြောင်းသွားစေနိုင်တယ်။ပနောရမပကြီးခါချက်ကြီး အစာဦးတော်လေကားလေးတစ်ထိပ်ကနေပြီးအပေါ်တက်လိုက်တာနဲ့တည်းကြိုင်နဲ့ဘလို့ခံစားရတော့ဆိုမိမိကိုယ်တိုင်လေဟာပြင်းကြီးတဲ့ရောက်သွားပြီးတော့တဝန်းကျင်ကပင်လေပြင်းကြီးကိုရှုနေရတယ်ခံစားရတယ်တကယ်တော့ကိုရောက်နေတာကအစာအဦးတဲ့ကသို့တော့လာပြီးတော့ကြီးတဲ့လူတိုင်းလူတိုင်းဟာတဝန်းကျင်ကပင်လေပြင်းကြီးထိုးပင်လေပြင်းကြီးထဲမှာခုံမောင်းနေတဲ့သင်္ဘောတွေ
ပင်လေငါးဆက်မှာပင်လေကန်းဆက်မှာတငါတွေပြိုက်ဆွဲပြီးငါးခန်းနေကြတာတွေပင်လေခကြီးကပြန်လာလို့လူတွေကျိုးဆိုးနေကြတာတွေပင်လေနဲ့ပတ်သက်တာတွေအကုန်လုံးပင်လေတွေသင်္ဘောကြီးတွေရပ်နာထားတာပင်လေတွေသင်္ဘောကြီးတွေခုံပေါင်းသွားတာပင်လေလိုင်းကြီးတွေတိုက်နေတာအဲ့ဒါတွေကိုပုံဆွဲပြထားကောင်းရင်များကြီးလည်းမြင်နေရတော့ အပေါ်တက်လိုက်တဲ့ကြိုင်နဲ့အဲ့ဒီရှုခြင်းနဲ့လည်းရောက်သွားရောတကယ်ပင်လေပြင်ကြီးကိုရှုစားနေရတယ်လို့စိတ်ထဲမှာဖြစ်သွားတယ်။မှန်ကန်တဲ့အတွေးကပြောက်သွား။မှန်ကန်တဲ့အတွေးတကယ်တော့ကိုကအဆောက်အဦးထဲမှာပကြီးကားကြကြီးတစ်ခုကိုကြည့်နေတာ။အဲ့ဒါကြည့်ပြီးလို့အောက်ထပ်လည်းဆင်းပြီးအောက်ထပ်လည်းရောက်သွားရောအဆောက်အဦးထဲကကိုရောက်နေတယ်ဆိုတာသိရတယ်။အပေါ်ပြန်တက်လိုက်လို့ရှင် ပင်လယ်ပြင်ကြီးကြည့်ရတဲ့မဟာပြင်ကြီးတစ်ခုကိုရောက်သွားတယ်လို့သူတို့ထင်ရတယ်။အဲ့ဒါကိုအီလူရှင်လို့ခေါ်တယ်နော်။မှန်ပါဗျာ။လူတွေမှဒီလိုတွေ့ဝေသွားတာတွေမဖြစ်ဖြစ်လား။ဖြစ်ပါဗျာ။ဝိပန္နာကလို့ပြောခြင်းပြောလို့ရတာပေါ့။စိတ်ဓာတ်ဝိပန္နာကမှန်ကန်တဲ့စိတ်မဟုတ်ဘူးဖောက်ပြန်သွားတဲ့စိတ်။ဒါယူရာကြတော့တမျိုးပေါ့။ ဒါကြောင့်မလို့ပုဂ္ဂိုလ်ဇနောဥမ္မတကောအယူတဲ့ထဲနဲ့ရတယ်နော်။တင်ညာဝိပန္နာတအမှတ်အသားတွေကြောင်းကုန်တယ်။ဒိဋ္ဌိဝိပန္နာတအမြင်တွေကြောင်းကုန်တယ်။စိတ်တဝိပန္နာတအသိစိတ်တွေကြောင်းသွားတယ်။ဝိပန္နာတဆိုတာ illusion hallucination စိတ်ထဲမှာထင်ယောင်မြင်ယောင်နေဖြစ်လာ။ အဲ့လိုထင်ယောင်မြင်ယောင်နေဖြစ်တာကိုအကြောင်းပြုပြီးတော့တတ္တဝါတွေဟာကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ်နဲ့သက်ဆိုင်လာပြီဆိုလို့ရှိရင်ဘယ်လိုတွေးကြလဲဆိုအေတံမမဒါနာဟာလို့ဘယ်လိုပဲတွေးတယ်။ကျွန်တော်တို့ကအခမ်းအနားတစ်ခုမှာတိရိစ္ဆာန်ရောဂါကြီးနဲ့ဆက်တိရိစ္ဆာန်ရောဂါကြီးကအောရပေးတယ်ဆရာရောဂါကြီးပြောသွားတဲ့ဥပမာစကားလေးသဘောကျတယ်လို့ထပ်ပြီးတော့ပြောပြစမ်း။ ငါဟာလို့လူတွေချင်းနေကုန်တဲ့ပတ်သက်ပြီးတော့အားလုံးလုံးဟာလူတော်တော်များများဟာဒီကနေ့ခီးသွားဖို့ရလိမ့်မယ်။မြေထာနဲ့ခီးသွားရင်ဘာလို့ရလဲ။မြေထာလက်မှတ်ဝယ်ရတယ်ဟုတ်လား။မြေထာလက်မှတ်ဝယ်တဲ့အခါမှာလက်မှတ်ပေါ်မှာဘာတွေရေးပေးလိုက်လဲ။တွဲနံပါတ်နဲ့ခုံနံပါတ်ရေးမပေးလိုက်ဘူးလား။ အေးတွဲနံပါတ်နဲ့ခုံနံပါတ်ရေးပေးလိုက်တဲ့အခါကျတော့အဲ့ဒီလက်မှတ်လေးခြင်ထားတဲ့လူကအဲ့ဒီတွဲကိုလိုက်ရှာလိုက်တယ်ရှာလိုက်တော့သူဘယ်လိုထင်လဲငါတွဲထိုင်ကုန်ကြတော့ဘယ်လိုထင်လဲငါထိုင်ကုန်ဒီလူတယောက်ထိုင်နေရင်သူကြောက်မှာမဟုတ်တော့ဘူးဟုတ်ကဲ့ငါထိုင်ကုန်ဆိုတာလေးကဆွဲသွားလားငါတွဲငါထိုင်ကုန်ဒီယူစာလေးပေါ်မသွားဘူးလားဟုတ်ပါဘူး။အေးသို့တော့ ရဲသားကမန္တလေးကိုသွားတဲ့မြေသားဆိုလို့ရှိရင်ဘကိုးလောက်ရောက်တာနဲ့သူ့အခွင့်အရေးတွေဟာနိုင်90လောက်ဆုံးရှုံးသွားပြီ။ဟုတ်ကဲ့လား။တောင်ကူတို့ပြင်မနာတို့ရောက်ပြီဆိုရင်မိုင်းနေရာနီးနီးဆုံးရှုံးသွားပြီ။ဟုတ်မန္တလေးရောက်လိုက်တာနဲ့တကယ်နဲ့ဘူတာကြီးကိုမြေသားဆိုက်လိုက်တာနဲ့တကယ်နဲ့ငါတွဲငါထိုင်ကုန်လို့ပြောဆိုခွင့်ရှိသေးရဲ့လား။ရှိပါဗျာ။ကုန်သွားပြီအဲ့ဒီတော့ ဟောတိရိစ္ဆာရောကြီးအဲ့ဒီဥပမာလေးနဲ့ပြောတာလူဘဝဒီလိုပဲငါဟာလို့တတ်မှတ်နေကြတာတွေကအများကြီးပဲတခဏလေးတွေ့တာလေးလဲငါဟာလို့တတ်မှတ်လိုက်တာပဲဟုတ်တယ်ဘုန်းကြီးတို့ငါကငါဆိုစတဲ့မှာမရှက်ကဆတ်ဆိုလို့ရှိမရှက်ကရဲ့အတိတ်ကငါဟာလို့အော်ရင်းနဲ့ကလေး ဒီငက်ကလေးကအော်နေတာတိတိမောမှာအသီးတွေတီးလို့တခြားငက်တွေကလာပြီးတော့တိတိတွေစားကြတယ်။ငက်တန်လေးတွေမြည်ပြီးတော့အသီးတွေစားနေကြတယ်။သူကတော့မစားနိုင်ဘူး။ဟိုအသီးလည်းကြည့်ငါဟာဒီအသီးလည်းကြည့်ငါဟာငါဟာငါဟာနဲ့လိုက်အော်နေတယ်အဲ့ဒီငက်ကအဲ့ဒီငက်ကိုမရှက်ကငက်လို့ခေါ်တယ်။ဘာငက်ပါလဲ။အဲ့ဒီမရှက်ကငက်ဆိုတာငါဟာငါဟာငါဟာနဲ့ တိတိငက်တွေကအစာဝါလို့သာပြန်သွားကြရောသူကတော့ငါဟာငါဟာနဲ့အော်နေလို့မရှိသေးတယ်လူတွေလည်းအဲ့ဒီတိုင်းပါပဲ
Moga si de, moga ma si de jare dudata doare aloha. Edan mama danga ha sure swegli ne de jara mona. Eri enye ha dama amye maho vude. Yata vuda jare amye maho vulu yasa ya hot. Ta beheda pisi bien pisi re ne pada la losin se zaze. Dije lili ne ne se ne isata u tiambiro chi. Behedane isada buriye tetamua behara poda lele solution isada po. Tajamo isada. Isada sera atuin mimitaran. Behedane sera apien bisi. Apien bisi tuera de apien bisi. Atuina sukhanda atagu tuera po biro. Akaune elu ilu biawa. No? ตัวนี้จะเนี่ยมาတော့ဒီတိတ်ပဲနဲ့ဆန်းကျင်ပြီးပြောထားတာလေးတခုတော့ရှိတယ်။ဓနာတာနဲ့စီဝိတာတာဓနာတာဆိုတာဓနာကိုတွေ့တာတဲ့ဓနာကိုလိုချင်တဲ့အာတာကိုဓနာတာလို့ခေါ်တယ်။စီဝိတာတာဆိုတာအသက်ပေါ်မှာခင်တွေ့တဲ့အာတာကစီဝိတာတာ။အဲ့ဒီနှစ်ခုကိုနှိုင်းယှဉ်လိုက်ရင်ဘယ်ဟာကပိုပြီးပြင်းထန်တယ်လဲဆိုတဲ့၄ခုကိုပြည့်တတ်ချေချီသွားကုန်။ပစ္စည်းဥစ္စာပေါ်မှာတွေ့တာတဲ့
Di sekau alam lekhan naya na. Di sekau alam lekhan naya na suyi bhajang lo jang shati. Chakrasya iya bhaj jang bhyang lo suyi. Luri ha ate ate khan mira pisi shani jara mishigula. Enada aniye kore aniye pyonne lankayiri gu pshatan lo. Alondia aniye jima lare penle kiri gu pshapiro. Pasha ja pisi gu shani. Tana gu shani jara. Okay. Japan ke dunga so yin phungi ro me me pi lai de de o japan ni go pyan mi ro thu se sin ni de chuen ni naw so le de myan a me ji 20 la yin tu ya 20 lwe la de a myan me me ni tan na ne pit de tu a le a me ji de da jaw wo me lo tu re wa chuen ni naw lo kho ja de ये कबायो सो लीडू ये में पिक है राग कोंबो सो ये ले लीडू ये पिक राग तो कुमार में चांग तो तो ले ऐसे लोग पिक नहीं रह जा रहेगा जपान के मासिक और शाम नहीं रह पकोरे में ले अगर अब तक देखा ही रसीवा शाम नहीं जा रहे क्या ठीक नहीं थे लेची मुझे सेवा बनाओ Long yong yiri, blow danger. Detain a javu alone, Kanakana. Who is your family? So that the enemy? The Chunangan is a capital punishment. They done chat. Who is your military? Malaysia, Bizarro, Singapore, Bizarro, my terrible boy. Every Nangan Dodger, no Bizarro, shall I lotion? By owner, every Sarani will tear yaita. आये ठारे हुए सेवा फैमिली से दे डांबे में हुए सेवा तेलाए दे डांबे में ऐठे बार टीलें ये ठारे होगा ऐडी ठेगा तेरे भी मिशन होगा शिले ऐरा को ठाउ में सोलोशन हो धन्ना को ट्वेटारे आता का अते को ट्वेटारे आता रे को भी लो जीव ले होगा เออถ้ากระเราเสียอยู่แล้วไอ้เราทอดปะไปแล้วเปล่าล่ะตลอดอู้เปลี่ยนบัพปิสีเนี่ยอเป็นปิสีดีนะคือคว่ําได้อ่ะดูฤปัยสายเนี่ยไตตามีชันซะเช่นดูฤปัยสายเนี่ยปิสีโอสาสิอะต้องสองภิกขุก็ภิเจตนะยรณาช่วยไว้ดูฤปัยเนี่ยปิสี
Eri behita pisi, bima pisi ye. Mimi ye isata lo kore, mimi tanama si lo yoga nabawa kayari. Eri naku kweta mu. Kedua puji delele so, isata tanam kebara puji de. Hebel. Kaya mulu kiyalam ya parmi chile kama. Arami sewarama asa lomba arami ga. Kama parmi. Oke, kan? Pertama-tama cijin ada parmi ga, dana parmi. Dana parmi go, asin tongsin tabi do, piyalau ni parmi cire. Asin tongsin sura, pertama asin ga, mimi paisa ele, apiemba pisiri go, lura. Oh, apiem pisiri go, ma dua dare loba go, lulai de sura, apiem pisiri go, ma dua dare loba go, kaisa jitare. Oke, kan? Dana lawa de sura, dua dare lawa gu kaisa dilu. A lawa sura, lawa gu kaisa nene. Tawa de ya mabo macin lumu damu sura, apa nai mama? Apa nai lu? Lawa, craving, tomo desmen, dua dare. A lawa, non craving, non desmen lu, dilu bawa piang lesi jaga. Poni ruwa kuda wajara, non-craving, non-attachment solution. Tanah masih itu, dua tanah masih itu sudah dewa lawa ya. Alawa sudah lawa kenyungu, alawa koram hobu. Bahwa alawa kolesen, lawa gu kaisa pinai de bawa daya deku alawa kor. Okey. Alawa masih itu, lawa masih itu tetek gu alawa lu koram hobu. Alawa suri ma lawa gu kaisa pinai ne swahi tadi sih daya deku gu. Di aliga masih sudah dewa de sancen de sudah dewa gu kopya kaisa de sancen de sudah gu kopya. Tanya mau jangan ya ma petipe kasa sudah de kopya. Okey. Petipe kasa sudah dewa de kopya. Kalau piannya dalam soal English lo anti craving anti attachment. Hah, hari lo piannya macam anti sura antibody sura ni lo kopya. Sancen de. Pisiru lo, lawa u pesa je, mana pesa amle, alawa ne pesa, okey, alawa ne pesa. Kaya mu alawa ha, lawa kenyu, tengah mau guru lawa u pesa je, nene swang asih dia niu, oh, karena kamu piure sura, alawa swang ane lawa u pesa thalu, karena lo nene. Tudo tu pesa dari loba di pertama asing ni nega. Pienpe pienpa pisiri koma dua dari loba u pesa. Okey. Kue tanam apa sih? Adun pisiri nega dari hau. Kalu naik dewi. Nau dudia asing ada kajaru dia lawan hau dulu lah. Karena kurega ingat cilek itu tanah. Tui lure, nyelong pao lure, nyelong na chow lure, sas jemba le. Kana gurega ingasi baini, akuke chow ka chow lura ro lo, atete chan lura ro lo. Dilu hamiyori, atentisi lula ra. Ega lo dhana upa parami lo khora. Ti dha dhudiya asen nene ma lolo ya. Pertama asingnya piemba pisiri itu dulu, piemba pisiri itu dua dare dan alawa itu kaisan ini alawa sura swai tadi itu ya. Dulu asing jaro alawa di, aduh pisiri dua dare, karena gua enggak cile di bawah dua dare, alawa gua kaisan yang swai lah. Tanya mau piala nih, dulu asing jaro tapar mire lo, dana upa parmi. Dudia sempit. Karena parmi dekurai juga tahun sempit. Tahun sempit juga. Mau tadi ya sempat lah, bapak lah orang solusi. Luri itu dah jauh macet. Jadi ada mana ibu bapak tu, pasal ni belau kongko, ada mesti bio, bio lah. Cilau pia cempia, bazi lep pia cempia, bazi ada mesti bio, mungkin lah. Ada hal nausong sempat ni, tiada mana ramah macam siapa, no?
เอเรจามุลูดูเรนนาวซูสเวดาราบาโรเอเตแต่จามุลูยาสวาสยาอัลลอฮ์นอรีฮะฐานะบารมีพี่เรขามาตัดยาเส้นยาวเดขาจาโรเอเตโกดองส่งให้เนี่ยอัลลอฮ์ว่ากับเส้นเส้นลอบารีอุตัดนะปัทมาเส้นอัลลอฮ์ว่าดีปัทมาเส้นลอบารีอุตัดเนี่ยเจมบาปิซีรีอุตเวดาร์เรลอบารีอุตัดเนี่ยเพชาร์เรดูดิยาเส้นอัลลอฮ์ว่าดี ลุยขนาดกูมาเอ็งอาชีเลสัตย์กูมาตรวจตาเร็วลบากูเพื่อชาติเด็ดแต่ที่เส้นอารมณ์ดีอัตตะกูตรวจตาเนี่ยลบากูเพื่อชาติเด็ดโอ้ยศาสนาปารมีเสกาอภิญาตุเจสุตะครุสิตะครุสิตอ๋อฐานะปารมีฐานะอุปปารมีฐานะปรมัตถะปารมีอัตตะกูส่งนาจารอปรมัตถะปารมีชิดต่อโอเค ทวดีเวทีแล้วเนี่ยประเดี๋ยวเราเลยสิปิสิโยซาโกนซงคันบิดอติลาสัตตาติลาปังอิงาชิเลจูเปคันบิดอติลาอุเทนติลาอุบาปังอัตเตอติคันบิดอติลาอุเทนติลาปรมัตถะปังอันนี้สูบิลุตงสินตงสินเฮาเราเนี่ย ชินดาราบาลีอุเปดาราโรจะอ๋ออาลบานะลบากุเพชาดาราอาโรตานะโรตากุเพชาดาราอาโมหานะโมหากุเพชาดาราเดเซนจีเดเซนเดเซนจีเดเซนเอรอลบายะอเดียบาลีตุยราโรตนายะอเดียบาลีตุยราโรจะอีตัมมะมะงะหางะบวะงะอุสะฮะกันดูดิดิเลเวตุยปิรอเอจา เออเรื่องนี้เป็นเรื่องยศเบี้ยอภิอิสตาโกบาจีดีดอกแล้วก็มาหาลูกเจ้าเสียสุดาแต่คุณบอกไม่ใช่รู้ได้จากมุเนตัมมะมะนาเอตัมมะมะเอตันอีอายาดีนัมมะมะงาอุสามะหุงาหามะหุเอริอเมียนีดาเลยจะทารุดะยานาดาดนาจะทารุดะเนี่ยเนี่ยแต่น่าเล่าว่ากูเคยชอบเจ็ดดีดอก มันกันเนี่ยเนี่ยเนี่ยในธรรมะเอวามิจฉาทารุดันตามะปัญญาทัตตะมาโมหุลุจะทารุดันยังอันเนี่ยมันกันว่าชื่ออะไรเด็ดเอเดลุชื่อในองค์จุฬาแต่ยังวิทยาเชิงกันตัวเรียนปริยัติเดียวนี้เนี่ยอะไรนะฮะสุราทุก ตั้งแต่ยังก็เทนลาเกเรอีดามะมะงาหลุเทนลาเรนเกโรมะหุเนดามะมะงาหมะหุลุตุลุไม่เนาะแต่เราอันยังอะไรแต่เราอัตุยลีกูเขาเนี่ยเช่นนั้นเราเนี่ยยาวตัวเองกูเนี่ยเด็ดอัติยามะหุลุโอเคครับแต่พี่เราดีดูเจ้าเราหนุ่มสุรเชนแต่ถ้าว่ามีสวาบยาเลือดเด็ดงะนามารูปาสุรเชกเราเลี้ยงกูจ้าทาร์เด อันนี้ตอนนี้อันนี้จะมีสิ่งนี้มาหน้าของเขาเรื่องนี้สวาบยาเลือดเทียวเดียวขาดจาระเอรีนามารูปาสุเวสกัลลุงนี่กูเจ้าหน้าท้องไรท่านเนี่ยนักการที่ชิดต่อจากเขาเลยเออปารมีคุดูสุจักตัวเราเขาคุอดีตยันสุราเลยจักตัวเราแต่จังหวะที่อดีตเลี้ยวกูตั้งนานเนี่ยมันยังไม่เอาเส้นทางเฮียรู้ว่าจีจีน่าเบาคุลุกแต่ถ้าจังหวะนี้สวาบยาเก่งกระโดดยังไง ตายดันนี่แกบาลีเรามาเลยฮอดอะไรยันเบิกเวนนาดมากันดันเบเซฮะดังโอเปหินาฮิดายาตุขายาปวยตดีพระเมษาฮอดอะไรเตียนเลยจีเบิกเวชิตายาโนยังอาจารย์ยุ่งนั่นเรามาเต็งคาราสุเรเตียดี น่าดมากันเต็นด้วยหามาหูเต็นด้วยอุซามาหูแต่ดูเต็นด้วยอุซามาหูได้ยังนั่นมาเต็นคาราอุปเสธะเป็นส่งทางไรจ้าวจีนั่นสัตว์ใจกันเนี่ยสักการ์น้องยันไปคุยน่าดมากันดังเสธะกูหามาหูทางอุเพื่อทางไรด้วยมันนี่เนี่ยลูกเจ้าเนาะกูหามาหูเดี๋ยวหาอุเพื่อด้วยมันทางเนี่ยเพื่อทางไร ลูกาลูดาริกาลูกท่านนายเอล่ะลูกมาท่านนายลูกด้วยท่านเลยเอ็งอาจารย์ยศวิญญาณกูหามาดูเรื่องลูกท่านเลยกูหามาดูเรื่องลูกท่านเลย
Tawa bina hidaya dukaya boedadi. Tambina to the fruta lichen, peta lichen. Tigara dances along Nina Kalapalo hidaya, a jolunga dukaya, chana jenga boedadi, chipe lady who ate. Tagawa shuzo no de ken, shinom ya payadi. Awasa kaunza madi, hojaro mugela vidati. ဒီမှာစကားနှစ်ခွန်းရှိစေမှတ်ထားပါဗျာ။ကျန်တဲ့ခွေနတ်တုံမကံတံပဇာထကိုဟာမဟုတ်တာတွေကိုခေထားလိုက်လွတ်ထားလိုက်အစွန်ပြစ်လိုက်ကြ။စုတ်ကင်မထားနဲ့လို့ပြော။ဒါကစကားတစ်ခွန်း။တံဝပိနဲ့ဟိတရာဒုက္ခရာဘုရားတို့။အဲ့ဒါလို့လွတ်ထားလိုက်လို့ရှိရင်မင်းတို့ဟိတဒုက္ခချမ်းသာဖို့အကျိုးစီးပွားတွေများဖို့အတွက်ဖြစ်လိမ့်မယ်။ဒါကစကားတစ်ခွန်း။ အဲ့ဒီစကားနှစ်ခုကိုမြင်မြင်ဆွဲဆွဲမှတ်ထားပြီ။ကိုဟာမဟုတ်တာဆိုရင်လွတ်ထလိုက်။လွတ်ထလိုက်ဆိုတာဖက်တွယ်မထားနဲ့။ဖက်တွယ်မထားနဲ့အစ်တန်မမလို့စုတ်ကင်မထားနဲ့။အဲ့တော့ကိုဟာမဟုတ်တဲ့ပစ္စည်းတွေကိုဆက်ကြောင်းမြန်ပြန်ပြီးတော့ကြီးမယ်။ကိုဟာမဟုတ်တာကိုမြတ်စွာဘုရားကဖက်လွတ်ထလိုက်တဲ့လွတ်ထရင်ချမ်းသာလိမ့်မယ်လို့ဒီလိုဟောတယ်။ ကဲဒါဖြင့်အပြန်အားဖြင့်နားလည်မယ်ကိုဟာမဟုတ်ဖဲနဲ့ဖက်ကြွထားရင်ဘာဖြစ်မလဲဆင်းရဲလိမ့်မယ်ဟုတ်ကဲ့ဆင်းရဲခါရောက်လိမ့်မယ်ဒါကိုပြောတာယံဒိကဝေနတ္တမကံတံပဇေထဒိကဝေချစ်သားရလို့ယံအကျင့်အရာဒီနတ္တမကံတင်လို့ရဲ့ဟာမဟုတ်တန်ထုတ်တင်လို့ဟာမဟုတ်တဲ့အရာကိုပဇေထဖယ်ထားလိုက်ပါ တံပိနံသူတို့ဖယ်ထားခြင်းဟာဟိတယာဒုက္ခယတင်တို့တွေဝောတင်တို့ရဲ့ဟိတယာစီးပွားလုံငါဒုက္ခယချမ်းသာဖို့ရဘဝိတ္တိဖြစ်ပေလိမ့်မည်ဒီစကားနှစ်ခေါင်းကိုသိချင်ချင်ပါဗျာဆောဇင်းများကအကျိုးမရှိဘဲနဲ့ဟောတာမဟုတ်ဘူးအကျိုးကိုခေါ်ပြပြီးတော့မှဟောတာဒါလို့ရင်ဒါရမယ်ဆိုတဲ့အကျိုးကိုကြည့်ကြည့်ပါဟောအေး အေတံမမဆိုပြီးတော့ကိုဟာမဟုတ်တာတွေကိုငါဟာလို့ဖက်တွေ့မထားနဲ့ဖက်တွေ့မထားဘူးဆိုလို့ရှိရင်ဟိတတုခစီးပွားချမ်းသာလို့မှာဖြစ်လာပါလိမ့်မယ်လို့ဒီလိုဟောဒါဖြင့်ကောင်းပြီကိုဟာမဟုတ်ဘူးဆိုတာဒါတွေကိုပြောတာတော့စက္ခုဘိကဝေနတ္တမကံတံပဇေထဘိကဝေချစ်သာယံမျိုးစက္ခုမျက်စီသည်နတ္တမကံတင်လို့ဟာမဟုတ် ကဲလောကကိုယ့်ရဲ့အတွင်းအစ္စတာကိုပြန်ကြည့်လူတွေကငါမျက်လုံးငါမျက်လုံးလို့မပြောဘူးလားဟုတ်ပါပါဘုရားအေးငါမျက်စိတဲ့ငါနားတဲ့ငါနှာခေါင်းနဲ့ငါရှာတဲ့ငါကိုယ်တဲ့ငါစိတ်တဲ့ဟုတ်ကဲ့ဒါအတွင်းမိုက်ပစ္စည်းတွေနဲ့ပတ်သက်ပြီးကြည့်မျက်စိနားနာလျှာကာယစိတ်ဓာတ်ဒါတွေကို ဟာလို့အစ်တံမမလို့လူတိုင်းလူတိုင်းကဒီလိုသိမ့်ပိုက်ပြီးတော့ထားကြတယ်။သက်စွာဘုရားကဒါကိုခေါ်တယ်။စက္ခုဘိကဝေနတ္တမကံစက္ခုမျက်လုံးဟာနတ္တမကံတင်လို့ဟာမဟုတ်။တန်ထုမျက်လုံးကိုဖတ်စေတာခေထားလိုက်ကြဆိုမျက်လုံးခေထားလိုက်ဆိုဆိုကြအတိတ်ပဲလေမှားပြီးမယူနဲ့။မျက်လုံးကိုဖတ်တွေ့မထားနဲ့ဆိုငါဟာလို့အထင်ရှိပြီးတော့တွေ့တာမနေနဲ့လို့ပြောတယ်နော်။ ညလုံးပေါ်မှာတွေ့တာတဲ့တဏှာကိုဖယ်ရှားဖို့ခေါ်တာယသိကိုဖယ်ပြဖို့ခေါ်တာမဟုတ်ဘူးနော်စက္ခုဘိကဝေနတ္တမကံတံပဇေထာစက္ခုပတာဒယက်ကလေးသုံးဖို့ညလုံးကလေးအရခေါ်နေဆိုညလုံးကလေးအဲ့ဒီညလုံးလေးကိုလူတိုင်းလူတိုင်းဟာငါမျက်လုံးလို့အေတံမမဆိုပြီးတော့သိမ့်လိုက်ထားကြတယ်တကယ်ကောငါဟာဟုတ်တယ်လား ဘာကြောင့်ငါဟာမဟုတ်တယ်လဲလို့ကျင်းစားပြီးတော့ကြည့်ရအောင်။ညလုံးဆိုတဲ့အရာကိုဒီဒီမှာရှိရတာကြည့်။ညလုံးဆိုတာဒါတွေနဲ့ဖွဲ့စည်းထားတော့ဆိုလို့ရှိရင်ကြည့်။နံပါတ်၁ကပထဝီဟောဒီအတုံးခဲလေးဖြစ်နေအောင်စုစည်းထားတာဆောင်းထားတာလေးကပထဝီ။ညလုံးဆိုတာအတုံးခဲလေးရှိတယ်ဟုတ်ကဲ့။အဲ့ဒါလေးကပထဝီ။ အဲ့လိုအတုံးလေးဖြစ်နေအောင်စုစည်းပြီးတော့ပေးထားတဲ့အရေးသဘောလေးတွေကအာဘောမျက်လုံးမှာပူတဲ့အေးတဲ့ဆိုတာမရှိဘူးလားအဲ့ဒါလေးကဒေဇော
အဲ့ဒီအလုံးလေးဟာပြားပြီးတော့တခုစီတခုစီတစားစီဖြစ်မသွားအောင်ထိမ့်ပေးထားတာတော့မဟုတ်လုံလို့ရအောင်လုပ်ပေးထားတာကဝါရောကြည့်လိုက်တဲ့အခါကျတော့ဓာတ်ကြီးလေးပါကထဝီရဲ့အာဘောရဲ့တေဇောရဲ့ဝါရောရဲ့ဆိုပြီးဓာတ်ကြီးလေးပါဟောဒီမျက်လုံးကိုဖွဲ့စည်းတဲ့အခါမှာအမဂန်အနေနဲ့ဒီလေးခုအဲ့ဒီလေးခုပေါ်မှာတခါထပ်ပြီးတော့ ဘာလေးပါလာသေးတယ်ဆိုလို့ရှိရင်ကြည့်မျက်လုံးမှာအစင်းလေးမပါဘူးလားပါပါအစင်းဆိုတာမျက်စိကမြင်လို့ရတဲ့ဟာကိုခေါ်တာနော်မျက်လုံးမှာအစင်းလေးရှိတယ်အကြေးများနှာခေါင်းနဲ့နန်းကြည့်ပဲဆိုရင်မျက်လုံးမှာအနံ့ကလေးရောမရှိနိုင်ဘူးရှာကလေးနဲ့ရက်ကြည့်လို့ရင်ရောအရသာမရှိနိုင်ဘူးလားရှိနိုင်တယ်အဲ့ဒီမျက်လုံးမှာအခြားရုပ်တွေကိုတိုးပွားစေတတ်တဲ့အစီအောစာဓာတ်ဆိုတာလည်းပဲသိထဲမှာရှိ แกไอ้เลี้ยงกูป้องแท้ไล่ขณะเลี้ยงกูได้กูดีเลี้ยงกูป้องแท้ไล่ตัวปรับผิดตัวชิคุผิดตัวอ๋อเนี่ยโลหะตะคูเลยไม่ถูกเนาะตะคูสิตะคูสิป้องเนาะชิคุผิดตัวไอ้ที่แท้มาไม่ต้องไม่ปุ๊ยออกเทิ้งชุบท่าได้ โปรเทคชั่นซิสเต็มสราเลยป่ะไปซาเวชั่นเลยป่ะบารอสสิซีวิตา အသက်လို့ခေါ်ရတဲ့အရာလေးတစ်ခုပါ။ကံကြောင့်ဖြစ်လာတဲ့အသက်လို့ခေါ်ရတဲ့အရာလေးတစ်ခုဖြစ်တယ်။အဲ့ဒါလေးထက်လာရင်ဘယ်နှခုဖြစ်သွားလဲ။ဘောဘုဖြစ်သွား။အဲ့ဒီထဲမှာဒီပြည်နေရာနဲ့မတူရတဲ့ပြင်ပကအာယုန်နေမြင်းစရာအာယုန်နေလာပြီးတော့အရေးထင်နိုင်လောက်တဲ့အနေထားလေးအကြည့်တက်ကလေးရှိနေတာလေးကဆက်စပ်တန်တာရုပ်။ပေါင်းလိုက်တဲ့အခါကျကံကုရှိသွားတော့။ဘောဘုဖြစ်သွား။ဆယ်
Hola. Cook is a kind of young as a ten and one book. Yellow so that the cook and my sagu barley. Every sagu barley that a yardy ha. Tea, sagu de ha. But those options are those a chicken can't tell you like. Sagu banara so rally can't tell you like it. Kona Batawi Awadizo Wayo Wana Gana Rada Oza Siwa Soda Dari Alamu Kandiyaga Tolo Lai Tolo Lai Lu Di Bungzaan Lai Pshinji Kandiyaga Tolo Bide Kama Bidwa Vidwa Padurega Sa Thayn Dain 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 Seika Thayn Dain Dain Uduga Thayn Dain Dain Aharara Thayn Dain Dain Alam Bangla Dain Khajaro Can say Udu Ahara Hori, John Levanga, Top and Halo, the Melosa, Lipsen, Mona. Any time I do it, the Dandy, I love two wrong solutions. The second level, Pure on Pure Lulu, did it to the little Matabo. Did you my father, young lady, huh? Danale of Pure, second, the two the little Matabo. Second, the second, she is Hari, Yellow Persita, the young lady, the Danley de Kua, second, the second, she Naili Ujila, and dead, second, the Chapira, and the Dianet, the Hamashido, not a Kuchaba. Don't worry. How did you get the baby born? Okay. That we don't mind the world of your ocean. Say, they can now second the chess of ocean, eh? Yo, then had a cook be done. Every bones and it, Judy Han. Second the chair, second the chair, second the second, second the second. And now they will be around, second the second, they do the look matter. But will you also in? Did the second dream have a sick bone or greater than option? Say second the cook, yo, yeah, that's it. He did, yeah, he do the look matter, no? Dodo Nale on Yola. Second nature of a do a deadly as she is, second nature. The second nature be dying, the Amashido. Machida Bayaga, no one get up. Moya Rekama, the Zemia Gandhi, you know, Abba Yizi John Lew, a boy, you will only reach out a big wooden man. Eddie, you will only reach out. You only born a like the Kaja, checking as a pop weather, she did. Every time, they all got around with Yolo Yang.
ဟောဒီစကုပ္ပတာရယုတ်ကလေးရလဲခုငါဟာလို့ထင်နေတဲ့မျက်စိတွေရလဲစက္ခဏချက်ပြည့်တယ်နဲ့တွားပြီနောက်ထပ်အစ်စ်လာစက္ခဏချက်နောက်တစ်ခါစက္ခဏချက်ပြည့်ရင်တွားပြန်ပြီအစ်စ်တစ်ခါတစ်ခုလာရင်စက္ခဏချက်တစ်ခုလာရင်စက္ခဏချက်အစ်စ်အစ်စ်အစ်စ်တွေလာနေတာဥပမာမြေထဲကရေရီစီးနေတာလားကြည့်ပြီးတော့ဒါကြောင့်မလို့ပြောရမလားသိပ္ပံဆရာတွေကမြေထဲဝေရေနကာဆင်းချိုးလို့မရဘူးဆိုတာဟုတ်ကဲ
Dilo, now Lara Rega, Emmetan Tunire, copy the Chili, Chedi Bella, Burega, Chana Jacobin, Tavelo Tenia. Me, you see that Tavelo Tenia Ula Tene, Tavelo Tenita, the Chahalo Tin, Dodo, the Chahari Lanida. How many are Pietro? A Titi Lanida. Tajangolo, Sabi Mabalu, Yon Haroso. Tinkara Nisanoa, Tinkara Sura, Amena, and the Digi, Honey, a Bobby Michiro. Okay. Get a little Yan Len, no name, Chippy, Pianni, so as a Saku Padara Bong Yabong Yaz or Tom Bong Yaz or Saku Padara there. Play Saku Padara Yagulego, Eta Mama Nahalu Yomaro, Yolo Yama. Mahalo Tamalita and the Vedas, she did it. Maha, the Kuchit. Okay. That's on me on G, no? Now Lara got the Kuchit. And I will let Mahalo Tamalagi, Tobiami. Okay. Now the car line, Mahalo Tamalade, Tobiami. Tilo, Maha, Mahasura, a tin and me in that illusion here today, to get on Mahalo Piosa, the Kumamashi. Tajamo, yes, of Jaga. Ida is a good Vandara Yogli Hanamama Nao Samo. Idi Ide Yatabu Dan Ho Dan Manswa Tama Pinaya Mangan No Adi Yamshi. Tatavan Sumyan Dai Sumyan Dai Babi Di Huye. Agawa Shifu No De Ken Shinom Yapayali. Awasa Kong Zamadwe Hojaro Muge Babi Dadi. Maha so that a young old child be your Maha Maho Puso that a young man. That's Saku Badarana Bandade, then Kara Daku of Yoga. Saku Badara Yokuli, the Yadoni, but you look, then Kara look for the lesson. Can say Udu Ahara, a jolly adding a bombi or Pandita lo. Okay. The jolly adding a kindi or do a chibu. Chillara lady, John the Arizo, Chillara, Yeti, Dalady, John the Arizo, Yeti, Niara. Oh, John the Arizo, Sufong, Lot Hareha, the Kumyada, Chittim. Tajawo, Sufong, Lot Hareha, Mandanya, Tinkara. Tinkara, Mandanyadi, Hotawa, Abawa. Chillabi, and Nama, Mashido, and the Tabio, Yodor, Anisa. Tajawo, Chilla Vida now, Jogare, Yadi de Kugu, Eta Mama, Naha, look, Tilo Duelus, Mangana, Duchibana. Hello, Uncle. Eh, Eddie and me never tasses our cheek. That's why the other thing that I got horror. Thought down the curry, not do my gun. Naha, let them know I'm over. Thought down the curry, not do my gun, down the Zeta. Dao bina hidaya dukhaya gawetati. Bhikkhave chitaya lu totan tota patara yokliha. Ma dhamma gam te nuye osa maho bhavi. Tantro te nuye osa maho de tota patara yoklihu. Pasaha ta tanna apshish dwema ta vene songkwa bhiro thalaja. โอ้ติญจินทรวะตัมปินันโทสุ่นเปปิรอทาจันติตาเลหิตายาสีวาโลงันทุกขายาฉันนาโลงาบะเวตติผิเปเลยีหุเยตะกะวาสุภุโนทะเคนสินโนมยะพะยาติอะโวสะกังสะมะตวยหอจะรอมุเกบาเวตติอาลัยวะอะลัยวะโทดุเวฉะบิรอจิ
Kana bikawi na domagan kambazeta. Kana bata yukulia le ko amabu. Hogan. Ko amabu. Kona daime saku bata yukulia sukonga. Yosegu sukongi. Eri yosegu sukongi saya jangli di jang yati nida. Yati de chimene ale emdan tu dongi. Eri tu dongi edwene ma pia tuare. Pia tuare kajaro. Di tombong biasa tu karena petara ni dek, pe karena petara pe nak kau mana kau tu biasa, biasa macam ni, okey, biasa macam ni. Tu dua siwa petara, yang punya leci. Di dalam siwa petara yang sebenarnya, taji lewa, awi lewa gaya ushifu, mana taji lewa bawa awi lewa gaya ushifu, siwi dah. Oh, jiwa petara kau naik segu, eri segu esok gue deh. Dah lewe kena lewe, punya neng nau neng pih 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 ni jare, hari juga. Tuh dua kaya petara, tiang tiang deh hari, mana dia kono kaya petara yuk suasi deh. Eri kaya petara yang ada lewe di segu abau men. Cikang kau neng kasi kala, cikang kau sura, taji lewa ye, asin ye. Anaya, ataya, osa bayi. Nabi lo, siwa lo kone, siwita lo kone, atat. Eri kogu ne kwasi lai. Eri tema dekuzi dekuzi tak pola le. Naja ro kota patara yote. Nakhon jaro khana patara. Playa jaro siwa patara. Khana goja reka jaro kaya patara le. Kele. Aloha, yo segu upon, segu upon. Eri yau segu upang dekuzi dekuzi dekuzi. Tidhi chaja adinya ne singa chiti niya sabiaga. Na dhoma gang tenuha maupu. Siwa bikhave na dhoma gang dhamba zeta. Kayo bikhave na dhoma gang dhamba zeta. Laya surale tenuha maupu. Kaya surale tenuha maupu. Tenuha maude boma. Dewiro matane, dua dahu kesalai jahat, dah biar, dua dahu kesalai jahat. Kau hati biro, itu mama sebiro, sokai matane, mana kesaya malu, ni dah mama, ngah mau busur eh dua ini, ngah mau busur eh nian eh, ngah mau busur eh jatuh dah nian eh kesaya, okey. Eh tujuh eh. Aku kaya bayang aja lah dia kajar. Saku doa gana jiwa kaya. Yesi nana le aku. Kehari yesi nana le aku. Ami kubi apa cara sekleshi tu? Era jaran mana? Eri apa cara sekleshi ayong? Ha halu pujah siapa? Masih tuah kumian ni le, tiada kumian ni le tuah, no? Ji eri sekleshi lah mana? Saku wenyan segali dekunci dah ubiat dia. Saku wenyan segali ati segali nyembir ati dek segali. Baru cekam biru cek dong sih. Nyalau ye nyesia ayon ye hari negu solai mah. Solai thane dek jai ne nyadi segali pola. Eri jare mah tau gubiu le cawan ya baru sih. Nyesia ayon ne nyalau jah dobo nyesia ayon lu mah aneyang le lu dek. Okey. Kalau boleh deh, nabi lo, nalar tu ente yali boleh deh. Paham ni deh, kajar, cawan lagi, yesi ye, sen ayu ye, kalau ye, nalar tu ye, mana di cara lo korang, nalar tu ye. Eri lagi, paham ni deh, kajar aman, nanti saya sudah lihat. Eri nanti saya lihat, kena yudi deh, kuflim ya ni, ni unek doa. Desakan mereka biar apa so? Tu yang terdahulu ya desakan mereka. Eh desakan cari yo, desakan ni yang cipti biar tuan yang haligo. Idan mama ngahalu biar lu ya. Ya. Ngahalu biar ane mesti dah ubi tu. Ngahalu biar ane mana mesti. Biar mulu biar ni nasi dia mesti tu. Kalau bahu tu biar mama. Tanya orang ni saja. Idan mama ada ngahamau pulu mama. Manobhikave na dhumagandam zetha dhavobhina hidaya dhukhaya bhoedhati
ဘေကဝေချက်တရားနုမနောမနလေးဆိုတဲ့စေတရားဟာလည်းပဲနတ်တုမကံတင်းတို့ရဲ့ဥစ္စာမဟုတ်ပါဘဲတန်တို့တင်းတို့ဥစ္စာမဟုတ်တဲ့စိတ်ဆိုတဲ့သင်္ခါရတရားကိုလည်းပဲပစေထတဏှာဖြင့်ဖက်တွယ်ပြီးမထားပဲလွတ်ထားလိုက်ကြပါတံပိနံထူဝေသူလွတ်ထားလိုက်ချင်းစီဝေါ်တင်းတို့ဖို့ဟိတယာစီဝါလုံးတော်ဒုက္ခယာချမ်းသာခြင်း nga ဘဝိတ္တတိဖြစ်ပြီလိမ့်မယ်ယခုရဲ့ဘဂဝါရှေဖုန်းတော်ခင်ရှင်တော်မြတ်ဘုရားသည်ဩစာကောင်းစွာမတည်ဟောကြားတော်မူခဲ့ပါပြီတည်းသာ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 သင်္ခါရတရားတွေဟာတစ်ခုစီတစ်ခုစီကိုယ်တဏ္ဍာမှာရှိတဲ့ဉာဏ်နဲ့ယုတ်တမတွေမန္တမတွေအကောင်းဆုံးတွေးကြည့်အသိဉာဏ်နဲ့ဆင်ញံကြည့် အသိဉာဏ်နဲ့ဆင်ញံကြည့်တာကိုအနုပဒနာလို့ခေါ်နော်အနုဆိုတာအဖာမန်ထပ်ထပ်ပဒနာဉာဏ်ဖြင့်ရှုမြင်သုံးသပ်ခြင်းနဲ့အင်္ဂလိပ်လိုတော့ contemplation လို့ခေါ်ပါဘူးလူတွေကကမ္မထိုင်နေဆိုရင် အသိဉာဏ်ရှိဟိုအလေးမြင်ဒါလေးမြင်အဲ့တော့concentration နဲ့ပို့ပြီးတော့အရေးကြီးတာ contemplation ဒါကြောင့်ဘုအနုပဒနာအသိဉာဏ်နဲ့ထပ်တလဲလဲထပ်ပြီးတော့ရှုရတယ်အသိဉာဏ်နဲ့ရှုရမှာကဘယ်လိုရှုရမှာတော့နေတံမမဟုတ်ကဲ့မျက်စိကမြင်တဲ့အာယုံတွေ့လာလို့ရှင်ပါတော့နေတံမမငါဟာမဟုတ်ဘူးဆိုတဲ့အမြင်လေးမြင်လိုက် နာကကြားလိုက်တဲ့အတန်ကြားလို့ရှိရင်နေတံမမနော်နှာခေါင်းကအနံ့လေးရရင်နေတံမမငါဟာမဟုတ်ဘူးဆရာပေါ်မှာပေါ်လာတဲ့အရာဓာလေးတွေ့ရင်နေတံမမအကုန်လုံးအစ္ဆဒဗေဒရူပါယံသရံကဏ္ဍရတ္တဖုဒ္ဓပါယံသကုတ္တကဏ္ဍဇီဝကာယမနလို့ဆိုတဲ့အစ္ဆဒရူပတ္တရကဏ္ဍရတ္တဖုဒ္ဓပါဓမ္မလို့ဆိုတဲ့ဗေဒ အဲ့ဒီအာယုံနဲ့အာယုံဝိထုတွေဒါတွေဟာအလုံးဟာဘယ်အရာမှငါဟာလို့ပြောစရာမရှိဘူးတခဏလေးအတွင်းမှာပျက်စီးပြီးတော့သွားကြတာလေးကြီးပဲအဲ့ဒီတခဏလေးအတွင်းပျက်စီးသွားတဲ့ထောင်ပေါင်းများစွာသောစကုပ္ပတာရတွေထောင်ပေါင်းများစွာသောရူပါယုံတွေကဘယ်ဟာကိုငါဟာလို့ပြောမှာလဲပြောစရာရှိသေးရဲ့မရှိပါဘူးမရှိဘူးဒါကြောင့်ဘယ်ဟာလို့ငါဟာလို့ပြောမရတဲ့အကြောင်း ကိုယ်ရဲ့ပြဿနာအကိုဟောတယ်နော်အေးစိတ်ကြောင့်ပေါ်လာတဲ့ဘာစိတ်ပဲပေါ်လာလားပေါ်လာတာမှန်တယ်ဗျနေတံမမတံငါဟာမဟုတ်ဘူးလို့ငါဟာဆိုတဲ့အတွေးကဘုသူ့ရဲ့အတွေးတော်ဆိုရင်တဏှာရဲ့အတွေးတဏှာနဲ့တွေးတဲ့အတွေးတဏှာဆိုတာဖက်တွယ်ထားခြင်းတဲ့အတွေးတစ်သက်တဲ့အတွေးတွယ်တာတဲ့အတွေးနဲ့တွေးတာအဲ့ဒီတဏှာဆိုတဲ့အတွေးတဏှာရဲ့အမြင်ကိုဖယ်ရှားပြစ်တဲ့ negative စကလုံးကနေတံမမတံငါဟာမဟုတ်ဘူး။ဘာနဲ့ဖယ်ရှားပြစ်တော့အတိညာနဲ့ဖယ်ရှားပြစ်တယ်။ယထာဘူဒညာနဲ့ဖယ်ရှားပြစ်တယ်။အဲ့ဒီယထာဘူဒညာနဲ့ဖယ်ရှားပြီးတော့ပြစ်နိုင်မှသာလဲအေတံမမဆိုတဲ့မှားရွက်နဲ့တဏှာကဟာတဏှာအတွဲသည်တဏှာအတွဲသည်ဒွဲမနေတဲ့တဏှာအတွဲဟာကြောက်ကင်းသွားနေတာလေ။အဲ့ဒါ မပြောက်ကင်းသမျှတဏှာဆိုတဲ့အတွေးတွေရှိနေသမျှဘာဖြစ်လဲတဏှာသည်ဒုက္ခသမုဒယဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းတရားဆစ်စစ်ဟုတ်ကဲ့နန္ဒီသမုဒယဒုက္ခသမုဒယတဏှာဆိုတဲ့နန္ဒီကြိုက်နေသေးတယ်နှစ်သက်နေသေးတယ်သဘောကျနေသေးတယ်ဆိုရင်ဘာတွေလာမလို့တော့ကဒုက္ခတွေလာမယ်ဟုတ်ကဲ့ဒုက္ခတွေလာမယ် နန္ဒီသမှုရိယဒုက္ခသမှုရိယဒါဖြင့်ဒုက္ခကိုမလိုချင်ဘူးဒုက္ခတွေချုပ်ငင်းအောင်လုပ်မယ်ဆိုရင်နန္ဒီနိရောဓဒုက္ခနိရောဓနန္ဒီဆိုတဲ့တဏှာချုပ်ငင်းသွားလို့ရှိရင်ဒုက္ခချုပ်ငင်းသွားမှာပဲလို့ဒါကြောင့်မို့လို့ဒီကနေ့အေတံမမဆိုတဲ့တလောကလုံးကထင်မြင်ယူဆနေတဲ့ illusion မှားရနေတဲ့အတွေးတစ်ခုကိုဒီကနေ့ ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့နေတံမမဆိုတဲ့ negative အတွေးနဲ့ဘယ်အရာပဲဖြစ်ဖြစ်မိမိရဲ့တဏ္ဍာမှာဖြစ်ပေါ်သမျှအရာအလုံးသည်ငါဟာမဟုတ်ဘူး။မြတ်စွာဘုရားကဘယ်လောက်ထိအောင်
ငါမဟုတ်ဘူးလို့စဉ်းစားခိုင်းတယ်လဲစဉ်းစားနော်အာဟုတူရီမကောင်းတာတွေကငါမဟုတ်ဘူးလို့တွေ့ခိုင်းတာမဟုတ်ဘူးကောင်းတဲ့တရားလဲငါမဟုတ်ဘူးလို့ပဲစဉ်းစားခိုင်းဟုတ်ကဲ့ဒါကြောင့်မလို့ဝိပဿနာရှုတဲ့အခါမှာညာတင်းစညာနေစဥပ္ပဒိဝိပဿတိတိတဲ့ညာလေးကိုလည်းသွားမတွေ့နဲ့အောင်ငါမဟုတ်ဘူးဆိုတဲ့တိတဲ့ညာလေးကလည်းတွေ့စရာမဟုတ်ဘူး ငါမဟုတ်ဘူးဆိုတဲ့တိတဲ့ညာလေးရတယ်တွေ့စရာမဟုတ်ဘူးနောက်ဆိုလို့ရှိရင်သူကတွေ့စရာတစ်ခုလွတ်လိုက်ရင်နောက်တစ်ခုတော့တွေ့တယ်အဲ့ဒါကြောင့်မလို့ညာတင်းစသိစရာအာယုံကိုလကောင်းညာနေစသိတတ်တဲ့အတိညာလေးကိုလကောင်းဥပ္ပိနှမျိုးလုံးကိုပဲဝိပဿတိမမြဲဘူးဆင်းရဲတယ်အတ္တမဟုတ်ဘူးလို့ဝိပဿနာညာနဲ့ရှုရမယ်တဲ့ဒီလိုဆိုတာနော် အေးဒါကြောင့်မလို့ကုသနာမှာမြဲတာဆိုတာတခုမှမရှိဘူးတွေ့တာဆရာဆိုတာလည်းတခုမှမရှိဘူးအားလုံးဟာနေတန်မှမှဘယ်ရာပဲဖြစ်ဖြစ်ငါဟာဆိုတာတခုမှမရှိဘူးလို့ငါဟာမို့လို့တလောကလုံးကြည့်လိုက်လို့ဆိုရင်သင်္ခါရတရားတွေအကြောင်းကြောင့်ဖြစ်ပေါ်နေတဲ့အကျိုးတရားတွေအကြောင်းတရားနဲ့အကျိုးတရားတွေအချင်းချင်းအပြန်အလှန်ဆက်သွယ်ပြီးတော့သင်္ခါရသဘာဝအတိုင်းသူပါသူဖြစ်ဖြစ်နေတဲ့သဘောတရားတွေများတာ
ဒီဒုက္ခတွေကိုဖယ်ရှားနိုင်မယ်ဒေါသကိုလည်းဖယ်ရှားနိုင်မယ်မောဟကိုလည်းဖယ်ရှားနိုင်မယ်နောက်ဘာလို့ဒါမောဟဆိုတဲ့အကုသိုလ်ရဲ့အမြင့်တည်းကိုဖယ်ရှားနိုင်မှသာလဲဆင်းရဲဒုက္ခအာလုံးကလွတ်သွားပြီဆိုလို့ရှိရင်ထိုစိတ်ကလေးတွေဝိမုတ်တိလောကလွတ်သွားတယ်ဝိမုတ်တိရပြီဆိုတာနဲ့တကယ်နဲ့တန်တိဒုက္ခတကယ်ထာဝရအငြိမ့်တက်ကိုရတာမှဖြစ်တယ်မလွတ်သေးဘူး အတွေ့အကြုံမလွတ်သေးဘူးဆိုလို့ရှိရင်ဒီစိတ်လေးဟာဘယ်တော့မှတန်တိဒုက္ခဆိုတော့ချမ်းသာတဲ့ထာဝရအငြိမ့်တက်တဲ့သူမတွေ့နိုင်သေးဘူးတဲ့ဒါကြောင့်တရားချက်ကံသူတော်ရှင်ပြိဿတို့ဒီဘုရားမြတ်စွာသင်ကြားဆုံးမတော်မူတဲ့အတိုင်းနေတံမမငါဟာမဟုတ်ဘူးဆိုတဲ့အတွေ့အလေးမိမိရဲ့စိတ်ထဲနှလုံးထဲဒီအတိညာလေးရှင်းတန်းနိုင်အောင်ကြင်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်သတည်း ကဲမေတ္တာပို့ရအောင်တတဝမြာစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာမြာစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါးဖြံ ငြိမ်းကြပါစေမေတ္တာရေချမ်းမေတ္တာရေချမ်းသုံးငါးဖြံသုံးငါးဖြံငြိမ်းကြပါစေငြိမ်းကြပါစေသေစေဇမ္မာသေစေဇမ္မာစေချမ်းသာစေချမ်းသာဒုယသန္တပြေပါစေဒုယသန္တပြေပါစေသေစေဇမ္မာသေစေဇမ္မာ ဓမ္မောတရံပြိဝိတဝနာဝိသာတပိတလူဟတအာဇရမရာတိတိဘာဝနိဗ္ဗာနံယံတုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောက်ကင်းပြောင်းကြည်ဤတရားစေကိုပြိဝိတဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့် วิตาตาวิปุสสาญิณอกกิเลสาอเสยตะอุตตมยะฤติตมุหตะเป็งจาเบตฺเวเยมะตินตะเกตุกิเสนล้วนเปี่ยวเบยะอองเปชออตนิอันตุสิสิณะติผิดจะวาเสยอันตริอาสรมระโอจินเลกวานาจินเลกินติจินเลชินทะอตอ ဣတိဝံဝိကိလေသာဟုပုခတေကိညိယအစေဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အိပြုတော်သောဒါရောတရားချစ်ခြင်းစိတ်ကောင်းဝေညာသူတော်ရှင်များတို့သည်ယံတုပါရမီအစဉ်အမြဲမြင့်၍မလင့်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်းအာသုသာ